Nasin Jishu to Britain Alo Mingla Ba, Taito Muga, Inwa Ben, Taikai Kayabi, Bello Joey, the Yak, the Sombido, Shetu, the Yak, the Yashi, the Jango, Pobia Pibame, Mobine, Taito Muga, Shakwe, Bojo, Nabomashi, Inwa Pango, Dinit Nile Banga, Nayak, Taikai Taja, Lojoey, the Poet, the Yak, the Sombido, Nato Nala, Sheta, the Ale, Tika, the Yashi, Kerilu, Nugani Singa, the Yamare, Dinit Nile, the Nai, Winsinga, Chitama, Inside a New Asa, and Nayan Garazi, Puyan Garazi. ကနေအင်းဝပန်ကိုပြစ်သွားတာလို့ဒေတာကန်တယောက်ကဆိုပါတယ်ဒေဖြစ်စင်နဲ့ပတ်သက်လို့ကြိုက်ထုတ်ခရိုင်လုံးကျွေးဖွယ်နေ တေဆုံးသွားတဲ့သူကိုင်ဆောင်တဲ့MI-16လက်နက်တလက်နဲ့ကြီးအင်တစ်ခုပါသွားတယ်ပြီးတော့လမ်းသွားလမ်းလာအရသာအမျိုးသမီးတယောက်လည်းကြီးစံထိမှန်တရားရရှိတယ်လို့ဆိုပါတယ်ပြီးခဲ့တဲ့နိုဘာဝန်ကျင်ကလည်းပဲဗိမ်းမြို့မြားရီပန်ပြစ်ခတ်ခံရပြီးဘာဝန်တန်းတယောက်ထိမှန်တေဆုံးက စလက်ပြီးတော့မမြရတာကြာနေပြီဖြစ်တဲ့ခင်မုန်ဖြစ်သူဒရိုက်တာနာကြီးနဲ့အမှတ်တရဒပုံလေးဝင်ရလာတဲ့ပိုင်ဖြိုးသူကြောင့်ဖော်ပြပေးပါမယ်။အမှုပညာလောကရဲ့နာမည်ကြီးစနီးမောင်နှံဖြစ်တဲ့ပိုင်ဖြိုးသူနဲ့ဒရိုက်တာနာကြီးတို့ကတော့ချက်သူတက်တန်းတော်တော်ကြာမှလက်ထပ်ခဲ့ကြသူတွေဖြစ်ပါတယ်။နှလုံးသားချင်းထပ်တွေ့ကြသလိုခံယူချက်ချင်းတထပ်တဲကြတဲ့ပိုင်ဖြိုးသူနဲ့နာကြီးတို့
ပြည်သူတွေကိုအနုပညာလှုပ်ရှားမှုတွေကိုနှောင့်အောင်မလုပ်ကိုင်နာကိုလည်းတွေ့ရပါရယ်။ ပြည်သက်တွေကလည်းဝတ်တုံလူစုနဲ့ဥယျာဉ်ကဲကြီးတို့ချက်စနုခွာကြတဲ့ပိုင်ဖြိုးသူနဲ့နာကြီးတို့ဇနီးမောင်နဲ့နှစ်ယောက်ရဲ့ပေါ်ရိပ်တွေကိုသွားကြမယ်လို့ထင်ပါရယ်။ဆက်လက်ပြီးတော့တောင်တကုန်းနဲ့မြောက်ကလာပါမှာမိလာပြီးတော့အင်းချောင်းလုံးနဲ့ကားနှစ်စီးဆုံးရှုံးသွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရန်ကုန်တောင်တကုန်းနဲ့မြောက်ကလာပါမြို့နယ်မှာဇန်နဝါရီလ12ရက်ကမိလာမှုဖြစ်ပွ
ဒီနေ့ကတော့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 
မျိုးတွေကမိသက်ရင်နေနဲ့အရက်ဖက်တင်နေတာလာရောက်နေတတ်ခင်တာကြောင့်မနက်3:36မိနစ်မှာမြင်းနေသွားတယ်။မိရောက်ရတဲ့အကြောင်းရင်းနဲ့ပျက်စီးဆုံးရှုံးမှုပြန်ဖို့ကိုမျိုးနယ်မိသက်ကစစ်ဆေးတွက်ချက်နေစေဖြစ်တယ်လို့သိရပါတယ်။ဒီမနက်9:15မိနစ်လောက်ကလည်းမြောက်ကလာပါမျိုးနယ်တက်တလင်းကျိတ်ရှာကွယ်အင်ဒရာစက်တလန်မှာမိလောက်မှုဖြစ်ပွားခဲ့တာကြောင့် MGZS2023 EV ကားတစ်စီး Toyota ကားတစ်စီးနဲ့လူနေတစ်ထပ်အိမ်၃လုံးမိလောက်ပျက်စီးခဲ့ပြီးဘေးကပ်ရဲ့တိုက်တချမ်းမှာမိကူးဆက်ခဲ့ပါတယ်။ဇဘူဒီဘာလူမှုကွန်ရက်တဲ့တာဝန်ရှိသူကတော့အိမ်ဒီနဲ့တိုက်တချမ်းလောက်သွားတယ်လူထိခိုက်မှုတော့မရှိဘူး။ EV ကားတစ်စီးနဲ့ Toyota ကားတစ်စီးပါလောက်သွားတာလို့ဆိုပါတယ်။မိလောက်နဲ့မိယာဝန်မြောက်ကလာပါမိသက်ရင်ရဲ့ရပ်ဖက်အသင်းတွေကလာရောက်နေတတ်ခဲ့တာကြောင့်မနက်9:00ခွဲလောက်မှာမြင်းငင်ခဲ့ပါတယ်။ထာဝရအနေနဲ့လူမှုကွန်ရက်တဲ့တာဝန်ရှိသူကတော့ရက်ကွက်ကားတုံးကဖုံးဆက်အကွန်ကြီးတောင်းတာပါမိလာမှုအမြင်ရတော့အိမ်ကတော့တော့ဘေးထက်မြင့်တိုက်အိမ်ကတော့နာရန်တချမ်းလုံးလောင်သွားတယ်အိမ်ကလောင်ထားတဲ့တိုင်တွေကတော့တသားတိုင်တွေပါလို့ဆိုပါတယ်မိလာနဲ့အကြောင်းရင်းနဲ့ပြည့်စုံမှုတန်ဖိုးကိုမြောက်ကလာပါမျိုးနဲ့မိသက်ကတွက်ချက်နေစဖြစ်ပြီးဇန်နဝါရီလ၄ရက်နေ့မနက်၄နာရီခွဲလောက်ကလည်းပဲမြောက်ကလာပါမျိုးနဲ့ကာကြီးရက်ကွယ်တုတိတာနှစ်နံမှာလူနေအိမ်၃လုံးမိတောင်ကဲလို့ level 1အစဉ်မြင်းငင်တက်ခဲ့ရပါသေးတယ်ဒီနေ့မှာတော့စပားအိတ်ပေါ်ထိုင်နေတဲ့သူကိုဝါဒုံနဲ့ရှိုင်တက်ကထွက်ပြေးတဲ့သူကိုအဖို့ဖွင့်စုံစမ်းနေတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရောင်းတိုင်းတိုက်ကြီးမျိုးနဲ့ဖားတော်ပူရာကြီးဝအုံစုံဂေါရန်ဂျီကုန်းကြီးဝအနေမှာနိုဘာလ21ရက်ည7နာရီကျော်လောက်ကလူသတ်မှုဖြစ်ပွားခဲ့ကြောင်းသိရပါတယ်။ရွာကုန်းကြီးနီးမှာစပားရိတ်နေကြတာစပားအိတ်တွေပေါ်မှာစကားပြောဆိုကြရင်ရွာကလူငယ်တယောက်ကိုဖိုးချစ်တယ်လို့ခေါ်တဲ့ငမွေတို့ကဆဲနေလို့အခုအသက်ခံလာရတဲ့အောင်တင်ဝင်းတို့ခေါ်တဲ့ကိုငယ်လေးကမဆဲဖို့ဝင်ပြောတာကိုဆက်ဆဲနေလို့ကိုငယ်လေးကဖိုးချစ်တယ်ကိုလက်သေးနဲ့တချက်ထိုးပါတယ်။ဖိုးချစ်တယ်ကဆိုင်ကယ်မောင်းထွက်သွားပြီးတော့ခဏကြာပြန်ရောက်လာကအသေးယူလာတဲ့ဒုံနဲ့အောင်တင်ဝင်းတို့ခေါ်တဲ့ငယ်လေးရဲ့ဦးခေါင်းနောက်ဆေးကိုရိုက်လိုက်တာ
နောက်ထပ်၃-၄ချက်ထိုင်ရိုက်ပြီးဖိုးချစ်သည်ကထွက်ပြေးသွားတဲ့အကြောင်းကော်ရန်ဂျီကိုကြီးဝါမှနေသူကဆိုပါတယ်အော်ဒင်ဝင်းကအရိုက်ခံရပြီးသူ့ရဲ့နေအိမ်ကိုပြန်သွားတယ်အင်းကားလူတွေကစေယုံသွားဖို့ပြောတာမသွားဖို့ပဲပြောနေတယ်ည၁၀နာရီကျော်လောက်မှရွာကားလူတွေဝိုင်းပြောလို့တိုက်ကြီးစေကန်းကိုသွားပြတာတိုက်ကြီးကရန်ကုန်စေယုံကိုဆက်လွှဲပြီးမြန်ည၁၀နာရီကျော်နေတော့ကားတွေမလိုက်ရင်းကြတော့ဘူးနိုဘာလ22ရက်မနက်အစောပိုင်း9နာရီကျော်လောက်မှရရှိထားတဲ့ဒဏ်ရာနဲ့ကွယ်လွန်သွားကြောင်းဆိုပါတယ်ဝါတုံးနယ်ရဲတပ်ထွက်ပြေးနေသူကြီးပင်လဟာအုံးစုကရင်ရွှေနာကွင်းကြီးဝါမှနေတဲ့ဖိုးချစ်တယ်လို့ခေါ်တဲ့ငမွေတို့ဆက်ရှင်နဲ့ကိုအော့ကန်နေမြေရင်းစကန်ကအမှုဖွင့်ပြီးတော့ဖက်စီရမီရင်ဆောင်ရွက်ရဲ့အစီအတောင်ပြရပါလို့ရှင်ဆရာပြေတော့အာရမပြိုကျင့်မှုနဲ့မြန်မာနိုင်ငံသားတက်ဝမီဇိုရန်ပြည်နယ်မှာထောင်နဲ့အနည်း20ချမှတ်ခံရတဲ့အကြောင်းကိုပေါ်ပြပေးပါမယ်။အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ကော်လစစ်ခရိုင်မှာအသက်16နှစ်အရွယ်မိန်းကလေးငယ်တဦးကိုအာရမပြိုကျင့်နေဆိုတဲ့ဆွဆွဲချက်နဲ့မြန်မာနိုင်ငံသားတဦးကိုကော်လစစ်ခရိုင်တရားရုံးကဒီနေ့နိုဝင်ဘာလ23ရက်မှာထောင်နဲ့အနည်း20နဲ့ငွေရရူပီ9000ချမှတ်ခဲ့တယ်လို့ဒေတာသတင်းတွေရေဖော်ပြချက်အရသိရပါတယ်။ဒီအမှုကျွတ်တော်နယ်သူမြန်မာနိုင်ငံသားကတော့အသက်28နှစ်အရွယ်မန်တေတန်ဆိုသူဖြစ်ပြီးတော့ကလေးမျိုးတာဟန်းစာတိဖြစ်တယ်လို့သိရပါတယ်။ဖြစ်စဉ်ကတော့2020ခုနှစ်နိုဘာလ26ရက်နေ့မှာတရားခံဦးမန်တေတန်ကတော့အသက်16နှစ်အရွယ်မိန်းကလေးငယ်တဦးကိုသူ့ရဲ့အုပ်ထင်းသူတွေမသိဘဲနဲ့ညစာစားဖို့ဖိကညစာစားပြီးတဲ့နောက်မှာမိန်းကလေးရဲ့အိမ်ကိုလမ်းမပေါ်တော့ဘဲနဲ့ကော်လစစ်ကနေအိုင်ဇောဘတ်သွားတဲ့လမ်းဘေးတနေရာမှာအာရမပြုချင်းခဲ့တာလို့ဒေတာရင်သတင်းတွေကဖော်ပြပါတယ်။အာရမကျွလွန်တို့ဦးမန်တေတန်ဆိုသူကိုကော်လစစ်ခရိုင်တရားရုံးကနေပြီးတော့ကလေးတငယ်များလိမ်ပိုင်းဆိုင်ရာပြင်မှုကနေအကာအကွယ်ပေးရေးဥပဒေပေါ်မှာ6အိန္ဒိယရန်သူကြီးဥပဒေပေါ်မှာ363နဲ့တရားစွဲထားတာဖြစ်ပြီး2023ခုနှစ်နိုဘာလ23ရက်ဒီနေ့မှာတော့ကော်လစစ်ခရိုင်တရားသူကြီးကပြစ်မှုကျူးလွန်သူဦးမန်တဲတန်ကိုထောင်နဲ့အနည်း20နဲ့ငွေဒဏ်ရူပီ9000ပေးရဖို့အမိန့်ချမှတ်ခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ဖန်အမကလေးငယ်တယောက်ကိုကားပေါ်ဆွဲတင်ခေါ်သွားလို့မိသားစုကတော့ကရောက်နေရတဲ့အကြောင်းကိုဖော်ပြပေးပါမယ်။ကရင်ပြည်နယ်ဖန်မျိုးမှာကလေးငယ်တယောက်ကိုကားပေါ်ဆွဲတင်ခေါ်ယူသွားလို့ကလေးငယ်ရဲ့မိသားစုဝင်တွေကတော့ကရောက်နေတယ်လို့ပါတယ်ကားပေါ်ဆွဲတင်ပြီးခိုးယူခြင်းခံလာရတဲ့ကလေးငယ်ဟာကောင်းပြည့်စုံဝင်လို့ခေါ်တဲ့ခိုင်းတာပင်ဖြစ်ပြီးတော့နိုဘာလ22ရက်နေ့ညနေ 3:35 မိနစ်အချိန်လောက်မှာဒီဖြစ်ရဆိုးနဲ့ကြုံခဲ့ရတာလို့သတင်းပြန်ကြားရေးထံကသိရပါတယ်ကလေးငယ်ရဲ့ဦးလေးဖြစ်သူကတော့မိုးတောင်အနေနဲ့ဖွင့်လှစ်ထားတဲ့သူ့ရဲ့ Facebook အကောင့်ကနေအခုညီတောင်းခံတာကိုမြင်တွေ့ရပါတယ်အခုညီတောင်းချင်ပါတယ်မိတ်ဆွေတို့အောက်ပါကျွန်တော်ရဲ့တူလေးကောင်းပြည့်စုံဝင်လို့ခေါ်တဲ့ခိုင်းတာပင်ကို22ရက်17လ2023ရက်နေ့ညနေ 3:35 မိနစ်အချိန်မှာအောက်ပါပုံအထင်ဆိုင်ဘိုးကျုံလမ်းရဲဘော်စီအမှတ်5ရပ်ကွက်ဖမ်းမျိုးမှာအောက်ပါပုံကနဲ့ဆွဲခေါ်ခေါ်ယူသွားတဲ့အတွက်တွေ့တဲ့သူတွေအောက်ပါပုံနံပါတ်ကိုကျေးဇူးပြုပြီးတော့ဆက်သွယ်ပေးကြဖို့အကူအညီတောင်းခံခဲ့ပါတယ်ဆက်သွယ်ဖို့ဖုန်းနံပါတ်ကတော့3998091013နဲ့3946931691ဖြစ်ပါတယ်ကျေးဇူးသူတွေကိုကျေးဇူးဆက်ပါမယ်လို့လည်းမိုးတောက်နာမည်နဲ့ဖွင့်လှစ်ထားတဲ့သူ့ရဲ့ Facebook အကောင့်ကလည်းရေးသားဖော်ပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ Academy တီးဖြတ်ထူးချွန်စိုးရဂျင်းသွေးကွယ်လွန်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ Academy တီးဖြတ်ထူးချွန်စိုးရဂျင်းသွေးကတော့ဒီနေ့နိုဘာလ23ရက်မှာကွယ်လွန်သွားတယ်လို့သိရပါတယ်။လက်ရှိမှာတော့အမှုပညာတိုင်ဝမ်ကလည်းဂျင်းသွေးကွယ်လွန်မှုအတွက်နှမျောမိတဲ့အကြောင်းနဲ့ One Day Semicon ပြတဲ့အကြောင်းရေးသားဖော်ပြမှုတွေလည်းရှိနေပါတယ်။ဒီနေ့မှာတော့များတကောမှာ YBS နဲ့ AC ကတိုက်မိပြီးတော့တအုပ်ွက်လော်က6တန်းရရှိသွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရန်ကုန်များတကောမြို့နယ်ပြည်တော်စုလမ်းမှာမဝတ္တလမ်းဆောင်လေးမှာအော်တိုဘာ4ရက်မနက်စောပိုင်းတော့က YBS နဲ့ AC ကတိုက်မိပြီးတော့တအုပ်ွက်လော်က6တန်းရရှိခဲ့တယ်လို့မြို့ရလူမှုကွန်ရက်အသင်းတွေကဆိုပါတယ်။ရင်တိုင်းမှုဟာမနက်စောပိုင်း2နာရီလောက်ကဖြစ်ပေါ်ခဲ့တာဖြစ်ပြီး CNG Gas ဖြစ်ပြီးတော့လမ်းမအတိုင်းဖြစ်လာတဲ့ YBS 112နဲ့မီပွိုင်းကနေပွေလာတဲ့လူခဏဦးပါတဲ့ချာရိုဘတ်အင်ဇီကတော့တိုက်မိခဲ့တာဖြစ်ပါတယ်။ရှင်သာရေးအသင်းတာဝန်ရှိသူကတော့ည2နာရီဝန်းကျင်လောက်ကဖြစ်တာချက်ပလက်ရှင်မောင်းကတော့ဆုံးသွားတယ်။ PR85 နဲ့စေယုံပို့ပေးထားပါတယ်။ချက်ပလက်ကမီးပွင့်ကိုကွေလာတာ YBF ကတက်တက်ပြန်ရင်ပြိုက်ကြတာလို့ဆိုပါတယ်။ရင်တိုင်းမှုကြောင့် YBF ကညာဘက်ရှင်မှန်ကွဲပြီးချာရိုဘတ်ကခေါင်းကန်းကျင်းမသွားပြီးတော့ညာတကောင်မျိုးနဲ့နေထိုင်သူချာရိုဘတ်ရှင်မောင်းအသက်38နှစ်အရွယ်ကိုကျော်စွာတန်းကတော့ပွဲချင်းပြီးကွယ်လွန်သွားကကားပေါ်မှာပါလာတဲ့အသက်30အရွယ်မျိုးသား6ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ YBF 112ကတော့တောင်ကုန်းရှိုးမရှိတာကနေစူးလီညိုတော်ခမ်းမတီပြည်ဆွေးနေတဲ့ရှင်လိုင်းတစ်ခုဖြစ်ပြီးရင်တိုင်းမှုမှာ YBF ရှင်မောင်းထွက်ပြေးသွားတယ်လို့သိရပါတယ်။အဆိုပါနေရာကိုနှွေးထွေးကူညီမှုအသင်းမီးရိတ်ရှင်ကူညီရေးအသင်း
ဝိညာဉ်မှုကူညီအသင်းဝါရုတကုံခရိုင်အဖွဲ့ရှင်သာရေးကူညီမှုအသင်းတွေရဲ့လူနာတင်6စီးနယ်မြောက်ကလပ်စေယုံကြီးကိုပို့ဆောင်ထားပါတယ်ရှင်။ ဆက်လက်ပြီးတော့အလုပ်တွေအများကြီးနဲ့အချိန်မှာနားလည်မှုအပြေဝပေးတဲ့ချစ်သူကောင်းမလေးကိုညစာကြွေးနဲ့အချိန်ပေးခဲ့တဲ့ပိုင်ကုန်ချောင်းကိုပေါ်ပြပေးပါမယ်။တိရစ္ဆာန်ပိုင်ကုန်ကတော့မြန်မာကုန်ဆောင်မင်းသားတက်လက်လို့ဆရာလောင်းအောင်ပြပ၊နိုင်ငံနေတီထိုးပေါင်းအောင်နေတဲ့မင်းသားတက်လက်ဖြစ်ပါတယ်။ပိုင်ကုန်ကတော့ပြပ၊နိုင်ငံကလူပညာရှင်တွေနဲ့အလုပ်လုပ်ပိုင်ကိုတာမကပေးနဲ့ပြည်တွ
ကျူရင်နဲ့အချင်းကုံဆုံးပြတဲ့ကြောင်းသူ့ရဲ့လူခုကိုရမှာဝင်ရတင်ပါတယ်။ဘိုင်ဝန်ကတော့မင်းသမီးတွေနဲ့အလို့သဘောအရာထိတွေ့ဆက်ဆံနေရပေမဲ့ချစ်သူရဲ့ယုံကြည်မှုရအောင်နေထိုင်တယ်လို့ဘိုင်ဝန်ရဲ့ချစ်သူကလည်းဘိုင်ဝန်အပေါ်နားလည်ဖို့အပြည့်ဝပေးထားတာဖြစ်ပါတယ်။ဘိုင်ဝန်တို့ချစ်သူနှစ်ယောက်ကတော့အလုံးနဲ့ကိုရေးကိုရာအကြောင်းပြစတဲ့ပေါ့လူချင်းလူကောင်ဆန်ပြီးနားလည်ပေးတဲ့လူဖြစ်ပါတယ်။ဆက်လက်ပြီးတော့ရွှေပြည်သားဟွာမြောင်ဆက်ယုံလူသားတွေလောကနဲ့နင်းနာကြီးတောင်းဆိုတဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်။ရေဟိုရွှေပြည်သားမျိုးနွယ်မှာရှိတဲ့ပိန်သိမ်းလိုက်တဲ့ဟွာမြောင်ဆက်ယုံကလောအားကားနဲ့နင်းနာကြီးမပေးတာကြောင့်ဆက်ယုံလူသားတွေအနေနဲ့ညအိတ်ဆောင်ဆိုင်တောင်းဆိုနေကြတယ်လို့အဲ့ဒီအလုံးယုံဆက်ယုံလူသားတွေထံကသိရပါဗျ။ရိုးနိုင်ငံသားပိုင်တဲ့ဒီဆက်ယုံကတော့အော်ဒါမရှိလို့ဆိုပြီးတော့စက်တင်ဘာ26ရက်ကပိန်သိမ်းတဲ့အကြောင်းလူသားတွေကိုအသိပေးခဲ့ပြီးလောကနဲ့နင်းနာကြီးတွေမပေးပဲနဲ့ဆက်ရောက်တွင်မှရှိတဲ့ပစ္စည်းတွေရွှေ့ပြောင်းတည်ယူနေတာကြောင့်လုတ်ပါတချို့ကအောက်တိုဘာ2ရက်ကစပြီးတော့အေကိုမပြောင်းမဲနဲ့ဆက်ရောက်အတွင်းညအိတ်ဆောင်ဆိုင်နေကြတာဖြစ်တယ်လို့သိရပါတယ်။လွန်မားရီကစက်တင်ဘာလအတွင်းလာစားနဲ့ရုတ်တရက်အလုံးပေးလိုက်တဲ့အတွက်နင်းနာကြီးတလာစားကိုဝင်ဆောင်အမျိုးသမီးလုတ်သားတွေအတွက်နင်းနာကြီးတွေပေးဖို့အတွက်တောင်းဆိုထားကြတာဖြစ်ပါတယ်။ဆက်ရောက်အလုံးသမားတအူးကတော့ဆက်ရောက်ဘက်ကတောင်းဆိုချက်တွေပေးဖို့မပေးပဲဝေးနေတာအလုံးသမားတွေကတော့မျှော်လင့်ချက်နဲ့ဆက်တောင်းနေမှာပဲဆက်ရောက်တဲ့ကပစ္စည်းတွေလည်းရွှေ့နေတော့ဘာမှမရလိုက်ကြမှာလဲစွဲနေကြတယ်လို့ဆိုပါတယ်။လူသမားတွေကအခုလိုညာအိတ်ဆောင်ကြမှုတွေရှိနေတာကြောင့်ဆက်ယုံဘက်ကရဲကော်ပြီးတော့ဖိအားပေးတာဆက်ယုံလူသားအမျိုးသမီးနှစ်ဦးကိုအထယ်ကိုရဲဆိုပြီးတော့ရဲစခန်းမှာအမှုဖွင့်ဖမ်းဆီးခိုင်းပြီးတော့ကျန်တဲ့လူသမားတွေကိုချင်းချောက်ပြတာဆက်ယုံအတွင်းရင်းမီးဖြတ်ထားတာမျိုးတွေလုံဆောင်နေတယ်လို့လည်းအဲ့ဒီဆက်ယုံလူသမားရဲ့ကိုင်ပြေးနေတယ်လို့ဆိုပါတယ်။လူသမားတွေရဲ့တောင်းဆိုမှုနဲ့ပတ်သက်လို့အော်တိုဘာ3ရက်ကဖြည့်ရှင်းဆောင်ရွက်ပေးမယ့်အချက်တွေဆိုပြီးတော့ဆက်ယုံဘက်ကစာတစောင်ထုတ်ခဲ့ပါတယ်။အဲ့ဒီစာဆောင်ထဲမှာတော့အလုံသမားတွေရဲ့စတေမာလာအတွက်လက်ကျန်လာစာမှုတွေကိုအောက်တိုဘာ9ရက်နေ့မှာထုတ်ပြန်မှာဖြစ်ပြီးလုံသက်တစ်နှစ်အထက်ကိုဝင်ဆောင်လုံသား6ဦးအတွက်လူမှုရေးထောက်ပံ့ခြင်းဝေးတသိန်းကျပ်စီနဲ့လုံသက်တစ်နှစ်အောင်ကိုဝင်ဆောင်5ဦးအတွက်ငွေကျပ်5,000စီထောက်ပံ့ပေးမယ်လို့ဖော်ပြပါတယ်။ဒါ့အပြင်လုံသက်တစ်လကနေ3လအထိအလုံသမားတွေကိုလူမှုရေးထောက်ပံ့ခြင်းငွေကျပ် 1,000 စီနဲ့လုံသက်3လကနေ6လအထိအလုံသမားတွေကိုငွေကျပ် 15,000 စီထောက်ပံ့မယ်လို့လည်းဆိုပါတယ်။အလုံရဲ့စင်မှုနနာကြီးနဲ့သက်ဆိုင်ရာရပိုင်ခွင့်တွေကိုအော်တိုဝါ26ရက်မှာပေးချင်မှာဖြစ်ပြီးတော့ notice ကြီးညာပြီးဖြစ်တဲ့အတွက်ထပ်မံတောင်းဆိုတဲ့ notice ကြီးတလားဆောင်ကိုပေးနိုင်မှာမဟုတ်ဘူးလို့ဖော်ပြထားပါတယ်။ဆက်ရုံရဲ့ထုတ်ပြန်ချက်ဟာအလုံသမားတွေရဲ့တောင်းဆိုချက်နဲ့ကွဲလွဲနေတာကြောင့်အလုံသမားရဲ့ဘက်ကလက်မခံနိုင်ကြဘူးလို့ကိုညီဆောင်ရဲ့ပေးနေသူတွေကဆိုပါတယ်။ notice ကြီးညာပြီးအလုံခိုင်းသည့်ဖြစ်စေမခိုင်းသည့်ဖြစ်စေအော်တိုဝါလအတွက်တလားဆောင်ကိုပေးဖို့ပြီးရမှာပဲ။ဒါကိုမလိမ့်တစ်ပတ်နဲ့လုံတာအလုံသမားတွေကတော့လက်မခံဘူးလို့ဆိုပါတယ်။အဲ့ဒီလိုဆက်ယုံပေးသိပြီးနင်နာကြီးအတွက်နှစ်ဖက်အငင်းပွားမှုတွေဖြစ်နေပြီမဲ့အလုံသမားတို့တောင်းရင်ရှိသူတွေဘက်ကဖြည့်ရှင်းဆောင်ရွက်ပေးရလို့မရှိပဲအလုံရှင်နယ်ပဲတွေ့ပြီးတော့ပြန်သွားကြရလို့ဆက်ယုံလူသားတွေကဆိုပါတယ်။အဲ့ဒီဆက်ယုံကအလုံသမားတချို့ကတမကဖွဲ့စည်းဖို့ပြင်ဆင်ဆောင်ရွက်နေတာကိုဆက်ယုံဘက်ကသိပြီးတဲ့နောက်အခုလိုပိတ်သိမ်းတဲ့အစီအစဉ်ရှိလာတာဖြစ်တယ်လို့အလုံသမားတွေထံကသိရပါတယ်။ပိတ်သိမ်းလိုက်တဲ့ဆက်ယုံတွေအနေနဲ့အလုံသမားတွေကိုနင်နာကြီးအပြစ်မပေးတဲ့ဖြစ်ရပ်တွေရှိခဲ့ပြီးအလုံသမားယုံတွေကလည်းပဲလျှို့ရှုထားကြရလို့ဒီရဲအခြေစားလုတ်မအဖွဲထံကသိရပါတယ်ရှင်။ဆက်လက်ပြီးတော့ကြောင်မဲမှာမျိုးသားတက်ဦးလျှက်စင်မီတွေ့တန်းပေးရင်တက်နိုင်ဘော်ကနေပြုတ်ကျကွယ်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်လုတ်ပါကြီးဝါမှာအမျိုးသားတက်ဦးလျှက်စင်မီတွေ့တန်းပေးရင်တက်နိုင်ဘော်ကနေပြုတ်ကျပြီးကွယ်လွန်သွားတဲ့အကြောင်းလူမှုကွန်ရက်တင်နေထံကသိရပါတယ်။အော်တိုဘာ3ရက်မနက်7:00နာရီဝန်းကျင်မှာလုတ်ပါကြီးဝါမှာရှိတဲ့ပြောင်းမှုပွဲရုံတစ်ခုမှာအသက်24နှစ်အရွယ်အမျိုးသားတက်ဦးလျှက်စင်မီတွေ့တန်းပေးရကနေတက်နိုင်ဘော်ကနေပြုတ်ကျကလေပင်ကိုကျူသွားတာပါ။ကရောက်ကွန်ကြီးပေးခဲ့တဲ့ကန်လေးလက်များလူမှုကွန်ကြီးအတင်းနောက်ပရတောင်းရှိသူတုံးကတော့သူကမင်းစင်နေတာအခနခွာတစ်ဖက်ကပြုတ်ကျသွားတာအဲ့ဒါလှမ်းပန်းရင်နဲ့ပြုတ်ကျပြီးတော့ဆက်ရိုးကျသွားတာလို့ဆိုပါတယ်ဒီမျိုးသားကိုကြောင်မဲပြည်သူဆေးရုံကိုပို့ဆောင်ခဲ့ပြီးမြဲဒဏ်ရာပြင်းထန်တာကြောင့်ဆေးရုံမှာပွေတော်ပြီးတော့အလောင်းကိုဆေးရုံရဲ့ရင်ခွဲရုံကိုပို့ဆောင်ထားလို့သိရပါတယ်ရှင်ဆက်လက်ပြီးတော့အီတလီမှာဘတ်စ်ကားတစ်စီးပြုတ်ကျပြီးတော့အနည်းဆုံး22ဦးကွယ်တော်က18ဦးဒဏ်ရာရရှိသွားတဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။အီတလီနိုင်ငံမြောက်ပိုင်းဗင်းနစ်မြို့အနီးမှာရှိတဲ့တံတားပေါ်ကနေခီးတယ်တွေကိုတင်ဆောင်လာတဲ့ဘတ်စ်ကားတစ်စီးအောက်တိုဘာ3ရက်ကပြုတ်ကျခဲ့တာကြောင့်လူ22ဦးကွယ်တော်ပြီးတော့18ဦးဒဏ်ရာရရှိခဲ့ပါတယ်။ဘတ်စ်ကားကလမ်းချော်သွားပြီးတော့ဗင်းနစ်မြို့ကိုတံတားတစ်ခုနဲ့ဆက်သွယ်ထားတဲ့မ
မက်စတီခိုင်မှာရှိတဲ့မြေထားလိုက်နေနဲ့နင်းနီကက်ကပြောကြားခဲ့တဲ့အကြောင်းအီတလီသတင်းတွေမှာဖော်ပြပါတယ်။မော်တော်ယာဉ်ဟာဒေသဆန်တော်ချိန်ည9:45မိနစ်လောက်မှာရဲစစ်တပ်အားကျူးလိုက်ပေါ်မီတာ30လောက်ပြောကြားခဲ့တာဖြစ်ပြီးတဲ့နောက်မီးလောင်ကျွမ်းခဲ့တဲ့အကြောင်းတာဝန်ရှိသူတွေကဆိုပါတယ်။ဘက်စကားမီးလောင်ပြီးတဲ့နောက်မှာအလောင်း18လောင်းကိုအပြက်စီးကဆွဲထုတ်နိုင်ခဲ့တဲ့အကြောင်း Sky Italia ရုပ်သံကဖော်ပြခဲ့ပြီးတော့တခြားအများအပြားတရားရရှိခဲ့ကြောင်းသိရပါတယ်။ဘင်းနစ်မျိုးတော်ဝန်လူဝီဂျီဘရူနာရောဟာအခင်းဖြစ်ပေါ်တဲ့နေရာကဘက်စကားအပြက်စီးတွေကိုတွားရောက်ကြည့်ရှုခဲ့ပါတယ်။ကွဲလွန်သူ20ထပ်မင်းရှိပြီးမြဲအပြက်စီးတွေတဲမှာလူတချို့ပိတ်မိနေစေပါလို့မျိုးတော်ဝန်ဘရူနာရောကအီတလီနိုင်ငံပိုင်ရုပ်သံလိုင်း Rai New 24ကိုဆိုပါတယ်။ဘေးသင့်သူတွေတဲကအခြေအနေစိုးရိမ်ရသူတွေဟာပါရိုပါမြို့မှာရှိနေပြီးတော့တချို့လူတွေကတော့မီးလောင်ခံထားရတယ်လို့ဘရူနာရောကဆိုပါတယ်။ဒီမတော်တဆမှုဖြစ်ပွားရတဲ့အကြောင်းရင်းကိုတော့မသိရသေးပါဘူး။စုံစမ်းမေးမြန်းမှုတကူအရာကွဲလွန်သူတွေထဲမှာပါဝင်တဲ့အသက်40အရွယ်အီတလီလူမျိုးရှင်ပေါင်းကတော့ရင်တိုင်းမှုမတိုင်ခင်ကညီမကောင်းဖြစ်နေတဲ့အကြောင်းသိရလို့မင်းနဲ့မျိုးတော်ကောင်းစီဝင်ဝီနာတိုဘိုရာဆိုပါဆိုပါတယ်။ကွဲလွန်သူ22ဦးဒဏ်ရာရရှိသူ12ဦးရှိပြီးတော့ပျောက်ဆုံးသူ4ဦး5ဦးလောက်ရှိတဲ့အကြောင်းပြည်ထောင်ဝင်ကြီးဌာနဌာနကွဲတစ်ခုဖြစ်တဲ့မင်းနဲ့စီရင်စုကိုအီတလီသတင်းဌာနကဆိုပါတယ်။ဒါမဲ့လေကယ်ဆယ်ရေးလုပ်ငန်းတွေဆက်လုပ်ဆောင်နေတာကြောင့်ကွယ်လွန်သူဥယျာဉ်ပုံမမြင့်တက်လာနိုင်တဲ့ကြောင့်တခြားသတင်းအေဂျင်စီကဆိုပါတယ်ရှင့်ဆက်လက်ပြီးတော့တရုတ်နိုင်ငံကုန်စည်ပြပွဲကိုသွားတဲ့မြန်မာလုပ်ငန်းရှင်စစ်တပ်ကိုဖမ်းဆီးခံရတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။တရုတ်နိုင်ငံယူနန်ပြည်နယ်ကုန်စည်ပြပွဲကိုသွားတက်တဲ့ကိုကတေတာကလုပ်ငန်းရှင်စစ်တပ်ကိုအောက်တိုဘာ1ရက်နေ့ကတရုတ်ရဲတပ်ဖွဲ့ရဲ့ဖမ်းဆီးတာခံလိုက်ရတယ်လို့တရုတ်နယ်စပ်အခြေစိုက်မြန်မာလုပ်ငန်းရှင်တွေကဆိုပါတယ်။တရုတ်နိုင်ငံယူနန်ပြည်နယ်လေချိုင်းခေမှာလုပ်တဲ့ကုန်စည်ပြပွဲကိုကိုကဒေတာလောက်ကိုင်းတဲ့ချင်းရှိဟော်မျိုးကလုပ်ငန်းရှင်30လောက်စက်တင်ဘာ30ရက်ကစလို့ဖတ်တက်ခဲ့တာလို့ဆိုပါရယ်။အော်တိုဘာ10ရက်မနက်ပိုင်းမှာသူတို့တဲတဲ့ဟိုတယ်ကိုတရုတ်ရဲတပ်ဖွဲ့တွေရောက်လာပြီးတော့လုပ်ငန်းရှင်စစ်တပ်ဦးကိုဖမ်းဆီးသွားတာလို့လုံခြုံရေးအရာအမည်မပေါ်လို့တဲ့နေဆက်ခြေဆိုင်လုပ်ငန်းရှင်တွေကဆိုပါရယ်။အဖမ်းခံရတဲ့ဆိုတာဟိုတယ်ကုန်စည်ပြပွဲမှာပထမစက်တင်ဘာ30ရက်နေ့ကဘာမှမဖြစ်ဘူး။ဒုတိယနေ့မှာသူတို့တဲနေတဲ့နေရာမှာအဖမ်းခံရတာလောက်ကင်ကလုပ်ငန်းရှင်တွေပြောရရင်တော်တော်ချမ်းသာတဲ့လုပ်ငန်းရှင်တွေပါသွားပါတယ်လို့ဆိုပါတယ်။အဖမ်းခံရတဲ့သူတွေထဲမှာလောက်ကင်မျိုးကအကြီးဆုံးစီးပွားရေးလုပ်ငန်းရှင်ဖြစ်တဲ့ Fully Company Director နဲ့ကိုကဒေတာအုပ်ချုပ်ရေးတာဝန်ရှိသူတွေပါဝင်တယ်လို့သူကဆိုပါတယ်။ဒီကိစ္စအသေးစိတ်သိနိုင်ဖို့အတွက်လောက်ကင်မျိုးကိုကဒေတာဦးစည်အဖွဲ့ရုံးတာဝန်ရှိသူတွေနဲ့ရှမ်းပြည်ပြောခွင့်ရကိုဆက်သွယ်ပေးမယ်ဖုန်းလက်ခံဖြေကြားခြင်းမရှိဘူးလို့လည်းသိရပါဗျ။ရန်ကုန်မှာရှိတဲ့မြန်မာနိုင်ငံဆရာတရုတ်တန်ယုံနဲ့ယူနန်ပြည်နယ်ကွမ်မင်မြို့မှာရှိတဲ့မြန်မာကောင်စစ်ဝင်ရုံတင်ကိုမေးမြန်းပေးမယ်လည်းပဲအကြောင်းမပြောင်းဘူးလို့ဆိုပါရယ်။ဒေတာရင်သတင်းမီဒီယာတစ်ခုဖြစ်တဲ့ရှမ်းပြည်နယ်အခြေစိုက်မဲခေါင်သတင်းမှာတော့ကိုကဒေတာကမြန်မာနိုင်ငံသားစစ်တပ်ဦးကိုအော်တိုဘာလ10ရက်နေ့မနက်ပိုင်းမှာတရုတ်ရဲတပ်ဖွဲ့ကဥဒေနဲ့အညီဖမ်းဆီးထုတ်နှောင်ထားတယ်လို့တရုတ်အာဏာပိုင်တွေကထုတ်ပြန်ကြောင်းအဖမ်းခံရသူတွေရဲ့နာမည်အတီးကျတဲ့တကွဒီကနေ့မှဖော်ပြခဲ့ပါရယ်။အခုလိုအဖမ်းခံခဲ့ရတဲ့သူတွေဟာနေဆက်တေတာကုန်တယ်ချင်းအလွတ်တဘောဖိတ်ကြားတဲ့ကုန်စည်ပြပွဲကိုသွားတက်ရင်လည်းအဖမ်းခံရတာဖြစ်နိုင်တယ်လို့သူကဆိုပါရယ်။တရုတ်ဘက်ကဒီလိုဖမ်းတာဟာကိုကဒေတာမှနာမည်ကြီးနေတဲ့ကြားဖြတ်ခေါ်အင်တာနက်ငွေလေလုပ်ငန်းတွေနဲ့ဆက်ဆက်နိုင်တယ်လို့နေဆက်အခြေစိုက်လုပ်ငန်းရှင်တွေကပြောပေမဲ့တရားတည်ပြုနိုင်ခြင်းမရှိသေးပါဘူး။ရှမ်းပြည်နယ်အရှိမြောက်ပိုင်းကကိုကကိုပိုင်အုပ်ချုပ်ခွင့်ရဒေတာဝါနဲ့မိုင်လာဒေတာတွေမှာတရုတ်နိုင်ငံသားတွေကြီးစိုးတဲ့အွန်လိုင်းငွေလေကိုင်းတွေသူတို့နဲ့ဆက်ဆက်တဲ့လူကုန်ကူးမှုတွေအများကြီးရှိနေတယ်လို့ဒေတာကန်တွေကဆိုပါရယ်။အွန်လိုင်းဝယ်လေလုပ်ငန်းလူကုန်ကူးမှုနဲ့ကာစီနိုလောင်းစားတွေမှာနာမည်ကြီးတဲ့ရှမ်းပြည်နယ်မြောက်ပိုင်းလောက်ကင်မြို့ကတရားမဝင်နေထိုင်တဲ့တရုတ်နိုင်ငံသား389ဦးကိုဖမ်းဆီးထားတဲ့အကြောင်းကိုကကိုပိုင်အုပ်ချုပ်ခွင့်ရဒေတာဦးစည်းအဖွဲ့တာဝန်ရှိသူတို့ကစက်တင်ဘာ28ရက်ကအတည်ပြုပြောဆိုထားပါတယ်။အဲ့ဒီလူတွေကလောက်ကင်မြို့ကအွန်လိုင်းဝယ်လေကိုင်းတွေနဲ့ဆက်ဆက်မှုရှိရှိစစ်ဆေးနေတယ်လို့ဆိုပါတယ်။ယူရိုအက်စင်ဝါတပ်ခွဲကတော့သူတို့ထိတ်ချုပ်တဲ့ဝါကိုပိုင်အုပ်ချုပ်ခွင့်ရဒေတာကအွန်လိုင်းဝယ်လေကိုင်းမှာပါဝင်တဲ့တရုတ်နိုင်ငံသား1300ကျော်ကိုစက်တင်ဘာလဇန်ပိုင်မှာဖမ်းဆီးပြီးတော့နေဆက်ကနေတက်စင်တရုတ်နိုင်ငံဘက်ကိုလွှတ်ပြောင်းပေးခဲ့ပါတယ်ရှင်။